ချစ်တော်အမလီတတိယချင်းဟာငါခုန်ချခဲ့တဲ့ကြောက်ကန်းပါပဲအမလီနေမရှိတော့တဲ့မြို့ကလေးကိုခီးထွက်ခွေတယ်မြို့ကလေးကဘာမှမပြောင်းလဲဘူးအရင်တိုင်းညုံမှိုင်းမှိုင်းအရောင်လေးနေကောင်းကင်မှာမိကုန်းငှက်ကလေးတွေပြန်တန်းစေပဲရန်ကင်းစင်နာရှိရောင်းပြီးပြီးငါရောက်ဖြစ်တယ်လက်ကဝတ်မှာရှိတော့တဲ့နိုင်လေးကိုအမှတ်မတင်ကြည့်မိတယ်လို့မျိုးလန်းကူလာတဲ့လူတွေကိုမေးမောနေမိတယ်။ငါတွေးမိပါတယ်။မြို့ကလေးမှာငါမရှိတော့ငါရော။နေလွမ်းနေခင်မလားလို့။လူတွေမှတ်ဉာဏ်ကနောက်ဆုံးတွေးခဲ့ကြတဲ့အချိန်မှာရက်တန်သွားရတဲ့အမလီ။ငါလက်ဖမိုးပေါ်နိမ့်မြေစားရကြားနေတာငါမမိတာပေါ့။အဲ့ဒီတုန်းကမနေ့ပြန်ကိုလိုလက်ထက်ကြမယ်လို့ပြောခဲ့တယ်နော်။ကြီးရမောရပါတယ်အမလီရဲ့ကြီးစရာမောစရာပါပဲအဲ့လိုပြောပြီးကလေးကဝေးလိုက်ရတာမိငါလေးနှစ်အမျိုးသားကိုချစ်တဲ့အကြောင်းကိုပြောထွက်နိုင်တဲ့အထိငါကလည်းနှစ်အကြောင်းတွေ့ပြီးအခြားမိန်းမတစ်ယောက်ရဲ့နှကန်းကိုငန်းနိုင်တဲ့အထိအခုနေမရှိတော့ရဲ့မြို့ကလေးကိုငါရောက်နေတယ်အမလီနေမြဝန်လေးကြီးဆွတ်ဆွတ်လာတိုင်းနေနှကန်းလေးတွေလွေးနေတတာတတိယရဲ့အမလီရှင်နေမှာဘယ်တော့မှဝေးဘူးလို့လေမိမျိုးသားကိုမင်းချစ်သွားမှာပါလို့ပြောရင်မငူဘူးလေတတိယရဲ့နံပါတ်1ကိုနှိပ်ပါမမေ့သေးရင်နံပါတ်2ကိုနှိပ်ပါဘယ်တော့မှမဝေးခဲ့ဘူးဆိုငါ့ကိုဖုံးခေါ်ပါမိမျိုးမှာပွင့်တဲ့ဘန်းကသစ္စာဘန်းနဲ့အမလီမန္တလေးမြို့ရဲ့စောင်းညကြီးမှာတော့ဘယ်တော့မှမပွင့်မဲ့ပန်းအတွက်ငါမူးလဲနေတတ်ပြီဘယ်တော့မှပြန်မတွေ့ဖြစ်တော့မယ့်လူတစ်ယောက်ရဲ့အပါကိုအဝေးကလှမ်းနေရတာစမ်းပါလေလွမ်းနေလို့မပြောဘဲလွမ်းနေရတာမျိုးကိုအချစ်ဟောင်းလို့ခေါ်တယ်အမလီရီစာဟောင်းနဲ့နင့်ကိုငါရီစာဟောင်းပါတယ်အမလီရဲ့ငါမှအထိတ်တလန့်ပါပဲရင်ထဲကခန့်ကိုယ်ပန်းနဲ့ခုတီမချွေသေးတာသူတို့တည်ကောင်းမယ်အင်းရှိကဘရောက်ပင်ကြီးကိုမျက်နှာချင်းဆိုင်ရေဦးအမလီငါတို့အတူထိုင်နေနေကြဝရဏာလေးကလည်းကြည့်လိုက်တိုင်းသူကငါ့ကိုမေးတယ်လောင်နာတရားကိုလွတ်သွားတဲ့ယထာတစင်းရဲ့မိခုမှုတွေကိုစိတ်နဲ့လှမ်းဖမ်းရတယ်လို့မျိုးလားတဲ့စိတ်ပြက်ပြီးညီးမွေစွာလှဲချလိုက်တော့ကောင်းကင်မှာနှက်ဖွက်ထားတဲ့တိမ်လေးမြဝန်းနဲ့ရေးတဲ့ကြားလေးကိုဘယ်သူမှနားလည်းမပေးကြပါဘူးကွယ်အချစ်ဟာတစ်ပင်တစ်ပင်ဆိုအလွမ်းအရွတ်ကြွေတွေပဲအမလီဘယ်တော့မှငကူအတိုင်းပြန်မဖြစ်တော့မှတိတိကျင်းနေလေငါအိမ်မက်မတဲ့အမလီအိမ်မက်မတာမဆန်းပါဘူးဒါပေမဲ့အိမ်မက်ထဲမှာတော့နင့်ကိုငါမပိုင်တာဆန်းတယ်မနေ့ခင်းရီမှာနင့်မျိုးသားနဲ့အတူလူထလာတယ်ငါ့ကိုတတိယပေးပါအမလီငါ့ကိုချင်သားလေးမွေးပါဆိုတဲ့စကားနောက်တော့မဟုတ်ဘူးနောက်တော့မဟုတ်ဘူးချစ်တော်အမလီရဲ့ငါများအရှင်လက်လက်နေရင်နေမှာဝင်စားမလားလို့လေပြောပါတယ်အမလီရေဘသူနဲ့မှစကားပြောဖို့မလိုပဲတိတ်တိတ်ကလေးထိုင်နေရတာပြောပါတယ်ချင်းဆက်ခေါင်းစတဲ့ပွဲကိုတယောက်တည်းစားရတာပြောပါတယ်ကော်ဖီတစ်ခွက်ကိုတယောက်တည်းတောက်ရတာပြောပါတယ်။ညဘက်ဆိုဘသူ့ကိုမှနှုတ်ဆက်စရာမလိုပဲအေးရတာပြောပါတယ်။ Secret တားစီမရှိတောက်ရတာပြောပါတယ်။ဒုတိယလူတစ်ချင်းကိုနားထောင်ရတာပြောပါတယ်။ကုတီတွင်ကိုမြင့်မြင့်လူလူတူရတာပြောပါတယ်။ငါကုချက်ချင်းလဲတည်ပြီးနင့်ဘယ်ဘက်ပခုံးပေါ်တတူလေးများဝင်စားမလား။နေကိုယ်ဟမွေးတဲ့နေသားလေးများဝင်စားမလားငါတည်ရင်းကတူရတာချမ်းမြေ့လာပါလေအမလီရဲ့ကိုပခုံးကိုကြိုက်နေတဲ့ချင်းတကောင်ကိုမရိုက်အားသေးတယ်လို့မျိုးတတိယစိတ်ဟာတစစ်စစ်ပေါ့အမလီရဲ့တန်တရာတတော်မှာကိုစောက်နေမှာပေါ့တတူးစင်တူထိုးဖို့အော့စတာဖ်မက်ကလေးစင်တူစီဖို့ကော်ဖီခွက်နဲ့တတိတ်ကလေးထိုင်စူပါနထရီဇလန်းတွေအတူတူကြည့်ဖို့စာအုပ်တအုပ်ကိုတူတူဖတ်ရင်မိဘလေးကိုဖြတ်ကနေနမ်းလိုက်ဖို့ကိုစောင့်နေမှာပေါ့
မင်းတို့နောက်ဆုံးဆိုတဲ့ကြပြလေးမှာအဆုံးသတ်မရှိကြောင်းပြောပြဖို့ကိုဖွဲ့ရဲ့လွမ်းတီးတွေမှာမင်းမကုန်းပေါ်လာနာမဲ့ချစ်စရာလေးပြလေးပါကြောင်းပြောပြမလို့ကိုကျင်နာရတဲ့ဖျားနာနေတော့ခန့်ကုန်ပွင့်လေးဟာမင်းဖြစ်ကြောင်းပြောပြဖို့တန်တရာတောင်မှာကိုတစ်တိတ်လေးစောင့်နေမှာပေါ့ကွယ်မင်းပြောခဲ့တဲ့စကားလေးတိုင်းပဲငယ်ဘဝရဲ့ကစားဝင်းလေးကိုပြန်ရောက်တဲ့အခါပြောရွှင်မှုခြေရာတွေကိုပြန်မတွေ့တော့တယ်လို့မျိုးအတိတ်ဟာတူတိုင်းနဲ့တဲ့စိတ်တွေတွင်တော့အမလေးနေမယ်တော့မှပြန်မလာတော့မယ့်မြေမှာငါနိုင်ငံကိုအခိုင်အမာတည်ဆောက်နေရတာမောရီဒင်းပြောတယ်လို့ပဲအနှက်ခင်းတိုင်းမှာမျောလင်းချက်အမာတွေနဲ့လူထမလာခြင်းတော့ကို့အကြောင်းကောင်းကောင်းမမှတ်မိတော့တဲ့မိန်းမတယောက်ကိုလည်းလွမ်းမနေခြင်းတော့ဘူးမနေခြင်းနေဆိုကို့ဆိုင်ကလေးစင်းနဲ့ကျုံ့ပေးရောက်ဖြစ်တယ်တင်းတွေတင်းတွေဆိုတာအရန်လာတာပဲလွမ်းနေစိတ်နဲ့အိတ်မနေပါနဲ့တော့လို့ပြန်လွားငက်ကလေးတွေကပြောရင်မန္တလေးမြို့ကလူပညာတတ်လွမ်းကြုံထားတယ်ထင်ရဲ့ကိုဝင်တိုင်းမိတဲ့ရက်ဆိုင်မှာဒီပိုင်းကလေးကရွေးဦးကန့်ကုန်များနဲ့ကြုံနေတယ်ကိုတခွပီးတခွမော်ရင်မူးမူးနဲ့လမ်းမကြီးကိုကြည့်ရတာကြည်ခွဲစရာပါ black list တဲ့ကောင်ကနိဘာဘောကအကွက်ကလေးကအစာမှမှတ်မိနေတက်တာတိတ်တော့စောင့်ရေးမပါပါဘူးအမလေးနင်းသေးပြီးငါယူသွားတယ်လို့အိမ်မက်မက်တယ်အမလေးဒါပေမဲ့တကယ်တမ်းကနင်းအရှင်လက်လက်ရှိနေရနဲ့ငါယူနေတာအခုတလောငါမှာအဖက်ဖက်ကပျက်စီးပြိုကျနေတယ်။လူဘဝရဲ့ရှင်သန်ခြင်းကဘာလဲ။ငါမှာအဲ့ဒီမိန်းကိုတွတ်ဖွားဖွားရှင်နေနေတယ်။ငါ့ကိုတကယ်မချစ်တဲ့မိန်းမလေး။ကြောပေးလိုက်တာနဲ့ဘယ်တော့မှပြန်မတွေ့ကြအောင်ဆက်ဆံရေးလေ။တယောက်သေးဖြစ်နေတယ်လို့ခေါင်းချောက်ချားတွေးပြီးတကယ်လေတယောက်သေးဖြစ်နေတာမျိုးလေ။ငါနေတရာမျိုးကိုလူမရှိတဲ့ကျွန်းကြီးလို့ထင်နေမိတာငါမပြောဘူးအမလီငါတကယ်ကိုမပြောဘူးတည်ဆုံးသွားတဲ့လူတယောက်နဲ့မတွေ့နိုင်တော့တဲ့လူမျိုးကြီးကိုအရှင်လက်လက်ဝေးသွားခဲ့ရတယ်လို့ငါခံစားရတယ်ခန္ဓာရည်ထပ်ပို့ပြီးတော့အဆက်တွေပြတ်သွားတယ်လို့ငါခံစားရတယ်တကယ်တည်သွားရင်နောက်ဘဝရှိရဲ့အမလီရှင်ကွဲမှာနောက်ဘဝမရှိဘူးမင်းချိုးဝေးလိုက်တဲ့လမ်းတိုင်းရဲ့အဆုံးမှာငါရှိနေခြင်းနဲ့အမလီဒါပေမဲ့စက္ကန့်တိုင်းစက္ကန့်တိုင်းမှာငါတို့ပူဝေးသွားကြတာသိနေရတယ်ငါလမ်းလိုက်တဲ့ခြေလမ်းတိုင်းဟာဆန့်ကျင်ဘက်ရက်ကူကဥတည်နေတယ်လို့ခံစားနေရတာမျိုးအယံဖြစ်နေတယ်ငါငငယ်ရသေးအိမ်လေးကိုစောက်တယ်အမလီဒါပေမဲ့အိမ်ပြန်ရောက်ရင်ဝမ်းနည်းစွာထားဖြစ်ခဲ့ရတာကြီးပဲကျော်လေးဆက်ဆိုတာလှလှပပဖြူချခံရတဲ့တဲရင်တွေလို့ပေါ့လာရောက်နေရန်လေးနေညမှာလေချုံတန်တူတူကြရရင်မိနာတီဝါမှာ secret net လေးတင်းကနေရလိုက်ရင်စပွဲထောင်စုံကဝန်ဝင်ယုံလေးသူ့အလိုလိုပြုတ်ကျသွားရင်တိုက်ဆိုင်မှုမရှိပဲတစုံတယောက်ကိုတတိယနေရာမျိုးဖြစ်ခဲ့ရင်ទីလိုက်ပါမိမေရခုံးဝင်လေးတွေဟာငါဖြစ်နေနိုင်တာမျိုးပေါ့လေလေရမ်းကိုပူတိုက်လာတယ်။နင်းနေအရန်ပူကြလာတယ်။မဟာဝင်းကဘာဆန်ဆန်လောကရဲ့ငါတို့တွေတယောက်ကိုတယောက်ကြပြောက်တဲ့အခါအိယာမဲ့ဂျစ်စီတယောက်ဟာနှင်းမိုးရီအောင်မှာသူ့ခွေးကလေးကိုပွတ်ဖက်ထားတဲ့အခါဆုံးဖြစ်ခဲ့တာမဟုတ်ဘူး။ဆုံးရှုံးခဲ့ရတာပါလို့ငါတို့တွေပြောခွင့်မရှိတော့တဲ့အခါအချစ်ဆိုတာနှင်းစီပန်တစ်ပွင့်မဟုတ်တော့ဘူး။တယောက်တည်းလျှောက်တဲ့လမ်းမများအပေါ်ခြေနဲ့စွာကြောခင်းလိုက်ခြင်းပဲဖြစ်တယ်။စင်ရင်